ခုဘူသားနေစားထွက်လာပါတော့တောက်လျှောက်ရင်ဒီကုန်းတက်လာပါနော်7 မိနစ်လောက်ပဲရှိရမယ်နေပါတီရလဲတော့ကိုသွားနေကြကိုလုံနေကြမဟုတ်ရဲရတယ်ဆိုဘလောက်ပဲခံနေကောင်းကောင်းပါလားအကျဉ်းမဖြစ်နေခဏကိုဒီလိုမျက်မှန်လုံးဝမကောင်းပါဘူးတောင်တက်တဲ့ချိန်နေဘာမှမြင်ရပါဘူးတောထဲမှာဆိုမဲမောင်းနေတယ်မဲတဲနေတယ်မကောင်းပါဘူးတောင်တက်မလို့ဆိုမတက်ပါနဲ့အပေါ်ရောက်မှရှုခင်းနေမလားမှတက်ကြပါကျွန်တော်လည်းချွတ်ပါတော့မယ်တယောက်ဆိုတော့တိတ်ပြောတယ်မကောင်းဒါမင်းလေညောက်ဆိုနေစကားပြောရင်းနဲ့မောမှာ Holy shit အခုဒီလမ်းနဲ့တက်လာအရှိမလမ်းဖြောင်းမြင်နေရပါပြီ yes ပြီးရပါပြီဟာတော့ဒီပြန်မှာရှောက်ရတာဘယ်လောက်ကောင်းလဲဆိုတာတောင်တက်ဘူးတဲ့လူမှတီးမယ်တကယ်ဒီရက်ကွက်ရတော်တော်လာတယ်ကျွန်တော်တစ်ချက်လောက်ပြမယ်နော်ဒါကျွန်တော်နဲ့ငကားကြီးပါဒီကောင်ရမျက်နှာရကြောင်ရောက်ပြီဘာတော့ဟာငကားလားကြောင်တေခွေဒီမှာတော့ကျွန်တော်ပြောရမှာမအောင်တော့သူမျက်နှာကြောင်လို့ခွေးလို့ဘာကောင်လဲတော့မသိဒီဟာနော်ကိုအသက်လည်းကိုစွန့်ပြီးတော့ခုံချရအောင်မယ်တစ်ခါခုံ1000ကျော်တဲ့ငါဝင်ရဲဆို3သိန်းနဲ့ကိုအသက်ကိုစွန့်ပြီးခုံချမယ်3သိန်းပြီးခုံချရအောင်ကိုမရောက်ဘူးတဲ့နေရာတွေမှာလမ်းလျှောက်ရတာရမ်းပြောစရာကောင်းတယ်ဝေါဒီဘယ်ဖက်သွားလဲဒီမှာ onsen နဲ့ရေပူစိန်လို့ရတယ်ကျွန်တော်တို့ချွေးထုတ်ကိုင်းနေရှိမယ်အစားတောက်လေးရှိမယ်ဒါမဆလာမဒီအားရအောင်ရှိရတယ်ဒါပေမဲ့ကိုကရေကန်ပဲစိတ်ဝင်စားတာဆိုတော့ဒီဘက်သွားလိုက်အောင်မယ်ကိုကဘလော့ကာနဲ့တူတယ်လို့ခံစားနေရပြီလို့ကျိုးသလားလောက်တယ်ဟာကျွန်တော်ဟိုတစ်ခါသွားတော့မလောက်ဘူးဒီတစ်ခါလောက်တယ်တော်လေးအလောက်လေးရွာလေးအဓိကဒါ mindset ပဲပေါ့နော်ဒီလောက်ကြီးမားတဲ့တန်နိုင်ဒီလောက်ကြီးမားတဲ့ဟိုတန်နေလောက်တာဘယ်လိုပြုတ်နိုင်မှာလောက်တာတော့လောက်မှာဟုတ်တယ်မလားသူအများကြီးတော့ဖြတ်လို့မရတော့ဘူးတင်တာပဲဒီအားသူတို့မရေးတော့ဘူးဆိုပေမဲ့လူ20 30ဆိုမရတော့တော့တော်တော်လေးလောက်မယ်တင်တာခုကတော့ဟိုဖះအပေါ်ဖះเจ้าနေပေါ်မသွားခင်ကျွန်တော်ရောက်ခိုင်းဆိုတော့နည်းနည်းဒီပန်းချန်တေးလေးဆိုမှလည်းသွားကြည့်လိုက်အောင်နော်ကြီးရလည်းကြိုက်တော့နည်းနည်းပြေးကြည့်လိုက်ပါမကောင်းလုံးဝမကောင်းပါဘူးပြေးတာလုံးဝမကောင်းပါဘူးလို့အေးနဲ့လုံးဝမလွတ်လပ်ပါဘူးပြေးပါနဲ့အပေါ်တွေမလုပ်ပါနဲ့ခြေထောက်တွေနာလာပါလိမ့်မယ်ကိုယ့်ကိုယ်တိုင် AC လမ်းချောက်ပြီးတော့ရှေ့ AC ပဲဘာမှဖြစ်ရဒီနေရာအခုသူတို့ရဲ့ဒါ main ရေကာတာဟုတ်လားဒါကြီးပြိုရိုင်းတော့လုံးဝမတွေးရဲစရာကြီးတဲ့ဒီအောက်ဘက်ဟာတွေကတော့တစ်ချက်လောက်ကြည့်လိုက်အောင်ပန်းချန်တကားရပိတ်ရပါတယ်တဲ့ပန်းချန်လည်းပိတ်ရတာဆိုတော့ကျွန်တော်ဘုရားကျောင်းမှာတွားလိုက်တော့မယ်ဒါနွေးပြီးစားရတော့ဘူးကောင်းတယ်ဒါပေမဲ့လည်းနွေးရအောင်မရှိတော့တယ်မိုင်းအမေသားပါလို့ပြောရတော့မသိဘူးတင်ကောင်းနေငယ်အမေသားတော့ငယ်နေပမိုးကပဲစားတော့
ဟိုနောက်မှာစပိန်နမိုင်းရှယ်သူတို့ကရှယ်ကြောင်းလာတယ်ကောင်เนี่ยこんにちはဒီကောင်ရရှိလိုက်လာတော့ဖာこんにちはပြောတော့ပြန်မပြောငါလုံးမအေးဘောသူမောင်းလာလေတောင်းဝဲသလားအတန်တော့ထိုက်ပါတော့မှမသိဒီကောင်ဝါရီグルサとで俺を殺したဂျပန်လာပြီးတော့ကြောင်တစ်ခါမှမတွေ့ဘူးလေကျွန်တော်ဟိုမှာတကောင်ဘာလုပ်နေလဲမသိအောင်ရောက်နေမင်းတို့ကကြောင်ဆိုးလေလားဆိုးတော့မဆိုးဘူးတဲ့ကြောက်တာလေဘိုးကြီးကိုကြောက်တာရေလားလို့ဟာချစ်စရာလေးကြာ拜拜拜拜ကြောင်တော့ကင်ဖို့ကြိုးစားတာပါဖေးပါတယ်မရပါဘူးကိုယ်ချစ်ဆုံးတိရစ္ဆာန်တယ်လားထိရှင်ကြောင်တော့ဘလို့ပဲဖြစ်ချစ်တယ်ကျွန်တော်မမွေးနိုင်သေးစမယ်သိရင်တော့ကျွန်တော်လည်းကြောင်နေမွေးပြလိုက်ပါ၄-၅កောင်လောက်ဒါဖះကြောင်